ရန်ကုန်မြို့မှာရှိတဲ့အထည်ချုပ်ဆက်ယုံတချို့အော်ရမရတာကြောင့်ဒီလအတွင်းယာယီရနာမှုတွေရှိလာတယ်လို့အထည်ချုပ်ဆက်ယုံပိုင်ရှင်တွေစီကနေသိရပါတယ်။အခုလိုအော်ရအမာရောကြလာမှုအပြင်စစ်ကောင်စီရဲ့ပို့ကုန်ရောင်းဝယ်ကိုတတ်မှတ်စီနဲ့ဖျက်တောက်တာတွေ၊ပြည်စစ်မီးရရှိမှုမမှန်ကန်တာတွေ၊ကုန်ကြစရိတ်တွေအရင်ကထက်ပိုများလာတာတွေ၊အထွေထွေကုန်ကြစရိတ်ကြီးမားလာတာတွေစတာတွေကြောင့်ဖြစ်တယ်လို့သိရပါတယ်။ဒီအပိုင်းထဲမှာပဲရွှေပြည်သာမြို့နယ်မှာရှိတဲ့မြန်မာနိုင်ငံသားအမျိုးပေါင်းရီးချိုင်အထက်ဆက်ယုံကအော်ရာပြက်လက်မှုအခက်ခဲတွေရှိလာတာကြောင့်ဆက်ယုံကိုအောက်တိုဘာ1ရက်နေ့ကနေစတင်ပြီးနှစ်လယာယီရန်နာမယ်ဆိုတာထုတ်ပြန်ထားတာဖြစ်ပါတယ်။ရီးချိုင်ဆက်ယုံကလက်ရှိလုံသားအင်အား300ကျော်ရှိပြီး2022ခုနှစ်ဇန်နဝါရီလကစတင်ကရန်ကုန်မြို့ရွှေပြည်သာစက်မှုဆောင်တက်မှာလုပ်ငန်းစတင်လည်းပတ်လုပ်ကိုင်းခဲ့တာဖြစ်ပါတယ်။အပြည်ပြည်ဆိုင်ရာအလို့သမားရီးယာအဖွဲ့ချုပ် ILO ကလည်းမြန်မာနိုင်ငံဟာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်း၁၈လအကြာနဲ့ကမ္ဘာကပ်ရောဂါဖြစ်ပွားမှုတွေကြောင့်အလောက်ကင်တွေဆုံးရှုံးလာပြီးစစ်အာဏာမသိမ်းခင်2020နဲ့နှိုင်းယှဉ်မယ်ဆိုရင်အလောက်ကင် 1.3 တန်နဲ့ပါသွားတာကိုလည်းပြီးခဲ့တဲ့ဩဂတ်လအတွင်းကထုတ်ပြန်ထားပါရဲ့ရှင်။